မင်္ဂလာပါ။အားလုံးကိုယ်စွန့်ပြချမ်းမှချမ်းသာကြ၍ဘေးကင်းပြီးတော့အေးချမ်းကြပါစေလို့ဆုတောင်းပေးပါရစေ။ဘုန်းကြီးဒီနေ့မှာတော့အခက်အခဲရင်ဆိုင်ရတဲ့လူတွေရဲ့တဘာဝကိုဟောပြချင်ပါတယ်။လူတွေမှာကအမြဲတမ်းအဆင်ပြေနေတာမဟုတ်ကြဘူး။အခက်အခဲဆိုတာတစ်မျိုးမျိုးကြုံကြရတာပဲအဲဒီခါမှာငွေနဲ့ဖြည့်ရှင်လို့ရတဲ့ကိစ္စတွေရှိတယ်ကိုယ့်ရဲ့အပေါင်းအသင်းအတိုင်းဝိုင်းအားနဲ့ဖြည့်ရှင်ရတဲ့အရာတွေရှိတယ်လူမျိုးရေးတွေနဲ့ဖြည့်ရှင်ရတဲ့အခါတွေရှိတယ်သို့တော့တရားဗမာကတော့ကိုတူဦးတဲ့ကိုတယောက်တည်းပဲရပ်တည်ပြီးတော့ကိုကိုကိုအားကိုးရတဲ့အချိန်ကြီးကြရင်ကိုမကူမဲ့သူကဲမဲ့သူမရှိတော့တဲ့အခါတွေကြရင်တစ္ဆာဆိုကြရတယ်သူတော်ကောင်းများသည်မိမိတို့ပြုထားသောကုသိုလ်ကောင်းမှုတွေကိုပြန်တိုင်တယ်ပြီးတော့တစ္ဆာဆို၍အခက်အခဲတွေကိုကျော်လွှားနိုင်ကြတယ်ဘုရားဆရှိတော်သူတော်ကောင်းကြီးများတစ္ဆာစကားကိုအလေးထားကြတယ်။ဒါမှလူတွေလည်းပဲကိုယ့်ဘဝမှာပြုနိုင်တဲ့အချိန်မှာပြုထားသောကုသိုလ်တွေကိုတိုင်တယ်ပြီးအမှန်တရားကိုတိုင်တယ်ပြီးသစ္စာဆိုလို့ရတယ်။အဲ့ဒီသစ္စာတွေနဲ့ပဲစိတ်ခွန်အားတွေပြန်ရတယ်။အဲ့ဒီသစ္စာစကားဆိုပြီးတော့ပဲကိုယ့်ဘဝတိုင်ပွဲကိုတိုင်ကြရတယ်။လောကီအကျိုးပဲဖြစ်ဖြစ်လောကုတ္တရာအကျိုးပဲဖြစ်ဖြစ်သစ္စာတရားသည်ခွန်အားတစ်ခုပဲ။ဒါတော့ဘုရားရှင်ကိုရောမြတ်သရဝါတွေအတွက်သစ္စာဆုံးပေးခဲ့သောသစ္စာစကားလေးတွေထဲမှာဘုရားကုံတရားကုံတန်ခါကုံတို့ကိုတိုင်တယ်ပြီးသစ္စာဆုံးခဲ့တဲ့စကားတွေရှိတယ်။ခယံဝိရာကံအမတံပဏိတံယတိစကားတัจฉာမုနိတမဟိတောနာတေနဓမ္မေနသမတ္တိကိစီဣဒံပိဓမ္မေရတနံပဏိတံဧတေနသစ္ဆေနသုဝတိဟောတုဒါကိဝင်နွယ်ပွားဖြစ်တဲ့ဘုရားရှင်ကိုရောမြတ်သည်ဒီကြည်သောတမာတိဖြင့်ကိလေသာတို့ဤကုံရာတတ်မခြင်းရာဂကင်းရာမတေးရာဖြစ်သောမြတ်သောနိဗ္ဗာန်ကိုရရှိတော်မူပေသည်ထိုကဲ့သို့မြတ်သောနိဗ္ဗာန်ကိုရရှိစေသောဘုရားရှင်၏တမာတိတိဟုသောတရားသည်ထိုတမာတိနှင့်တူသောတခြားသောတရားမရှိပေ။ဤတမာတိတိဟုသောတရားသည်မြတ်သောတရားဖြစ်ပေသည်။ဤသစ္စာစကားကြောင့်အလုံးသောတတဝါတို့သည်ချမ်းသာခြင်းဖြစ်ပါစေ။ဘေးကင်းပါစေ။ဆင်းရဲမှလွတ်ကြပါစေ။အဲ့ဒီလိုတရားတော်ကိုတိုင်တယ်ပြီးတော့သစ္စာဆိုထားသလိုအမှန်တကယ်ကြင်ကြံတဲ့တန်ခါတော်တွေကိုတိုင်တယ်ပြီးတော့လေသစ္စာဆိုပြတော်မူတယ်ရေတုပ်ပယုတ်တာမနတာတန်လေးနနိဂါမိနောဂေါရမသာသနာမိတေပတ္တိပတ္တာအမတံဝိကရလတ္တမုဒာနေဘူးတိန်ပုံစမာနာဣဒံပိတံကေရတနံပဏိတံဧတေနသစ္ဆေနသုဝတိဟောတုဘုရားရှင်ရဲ့သာသနာတော်မှာအချို့သောပုဂ္ဂိုလ်တို့သည်အကျဉ်းယဟန္တာပုဂ္ဂိုလ်တို့သည်ပြင်းပြသောစိတ်ဖြင့်ကြင်ကြံကြကုန်သည်ဖြစ်၍ကိလေသာတို့မှလွတ်မြောက်ကြကုန်ပြီးကောင်းစွာကျင့်သောအားဖြင့်နိဗ္ဗာန်အရတာကိုခံစားကြရကုန်တယ်ထိုကဲ့သို့ကောင်းစွာကြင်ကြံကြတဲ့ယဟန္တာပုဂ္ဂိုလ်တို့သည်မတရားဖြစ်သောနိဗ္ဗာန်ကိုရကြကုန်၍ရတင်ရထိုင်သောတရားတို့ကိုလည်းရကြကုန်၍အင်းငိမ့်မှုဆိုတဲ့နိဗ္ဗာန်အရာတော်ကိုခံစားကြရကုန်တယ်ဤကဲ့သို့သောကြင်ကြံကြတဲ့တန်ခါယရဏသည်မြတ်လာပေသည်ဤတံဃာယရဏမြတ်ကြောင်းမှန်သောစကားကိုဆိုရခြင်းကြောင့်
အလုံးသောတတ္တဝါတို့သည်ချမ်းသာခြင်းနှင့်ပြည့်စုံပါစေ။ဘေးကင်းပါစေ။အန္တရာယ်ကင်းပါစေ။ဒီလိုဘုရားရှင်ကိုရောမြတ်ကိုယ်တိုင်ဆိုခဲ့သောတတ္တဝါတွေကောင်းချိုးအတွက်မြတ်စွာဘုရားကိုယ်တိုင်ဆိုခဲ့သောသစ္စာစကားတွေကိုတိုင်တဲ့ပြပြီးတဲ့နောက်သစ္စာတွေဆိုပြီးတဲ့နောက်မိမိဘဝအတွက်လည်းပဲကိုယ်ယုံကြည်ရယုံကြည်ရကြိုးစားမှုတွေအတွက်အန္တရာယ်ကင်းဖို့ရာဘေးကင်းဖို့ရာလိုရာပန်းတိုင်ရောက်ဖို့ရာသစ္စာကိုအားကိုးကြည့်တော့စိတ်ခွန်အားပြန်ရစေပါတယ်ကိုပြုထားသောအမှန်တရားတွေကိုကိုပြုထားသောကုသိုလ်တရားတွေကိုတိုင်တယ်ပြီးတော့မိမိနဲ့တကွာအများဘေးကင်းစေကြောင်းအန္တရာယ်ကင်းစေကြောင်းချမ်းသာစေကြောင်းသစ္စာဆိုရရတယ်အဲ့တော့ဆိုင်ရာဆိုင်ရာပုဂ္ဂိုလ်အတိအသေးကွန်ပျူတာသောကုသိုလ်ဖြင့်ကုသစ္စာဖြင့်ကိုကိုကိုပြန်ပြီးတော့ကာကွယ်နိုင်ပါစေကိုကျင့်ထားသောတရားများကကိုကိုလောကီအကျိုးလောကုတ္တရာအကျိုးတွေဆောင်ရွက်ပေးနိုင်ပါစေအားလုံးဘုရားကုံတရားကုံတန်ခါကုံတော်တို့ကြောင့်ဘေးကင်း၍အေးချမ်းကြပါစေ